လိုရာသီဥတုအပူချိန်မျိုးမှာအလုတ်ယုံဟောင်းကြီးတဲ့လောက်ကင်နေတော့မဲ့လားဦးလေးဒါကိုပဲငံပြရီမွေရဲလို့ခေါ်တဲ့ဘိုးဘေးတွေလက်ထက်ကလေးကစဉ်သက်လာတဲ့နီလန်းမှာတရက်ကိုတစ်ချိန်မဖြစ်မနေမွေပေးရတဲ့နီးစနစ်တစ်ခုမားတာနဲ့အရသာပြောင်းသွားလိမ့်မယ်ဟာလက်ရဟုတ်လားမင်းစာတွေအများကြီးဖတ်ပြီးအုံနောက်များပြတ်သွားပြီလားခုခေတ်ကဘာခေတ်ရောက်နေပြီလဲဘိုးဘေးတွေရဲ့နီလန်းဟောင်းတွေကိုကိုင်ဆွဲနေတော့ပဲလာခဲ့ပါမင်းချွတ်ထွက်နေတာငါမကြည့်ရဘူးမင်းဒီကိုလာပြီးဒီစာချုပ်မှာလက်မှတ်လာထိုးလိုက်ဒီချံဝင်းဟောင်းကြီးကကြည့်ရတာဟောင်းရနေပေမဲ့ငါရွံငါသိမ့်ပြီးဝင်မယ်ဒီပတ်စံရရင်မြို့ထဲမှာအိမ်တလုံးဝယ်ပြီးမိမယူလို့ရပြီဒီလိုနေရစုံမှာအနက်ဆိုးခံနေရတာထက်မတာဘူးလားလင်းရှိုကြီးကတော့ဦးလေးကျွန်တော်အရင်ကတည်းကပြောပြီးဒီအလုတ်ယုံကလင်းမျိုးနွယ်18လုံးရဲ့တွင်းနဲ့ချွေးပါဒီဘဲငံပြကြီးအိုးကြီးတွေဆိုရာစုနှစ်တစ်ခုမကလက်ဆင့်ကမ်းလာတာ350မပြောနဲ့300ပေးရင်တော့မရောက်ဘူးဆိုပြီးပြက်သားညင်းလိုက်တယ်မင်းမပြောလိုက်တာလဲနစ်လို့ရှေးရိုးဆွဲနေလို့ဘယ်နှပြားရလို့လဲအခုငါဆက်ယုံမှာတစ်နှစ်စာအော်ဒါတွေအကုန်ပြည့်နေပြီးနင်းရဲ့ခြံဝင်းကရွှန်9သိန်းလောက်တောင်မတန်တာဘူး300လို့ပြောနေသေးတာလားဒီအချိန်မှာလင်းရှိုကြီးကအိမ်ထဲဝင်သွားပြီးငံပြကြီးတပလင်းထုတ်ယူလာပြကဦးလေးရဲ့စီးပွားရေးကတကယ်ကြီးမားတာမှန်ပါတယ်ဒါပေမဲ့ဦးလေးဘူးတဲ့ကပစ္စည်းကိုရှေးဟောင်းနည်းပညာသုံးပဲငံပြကြီးလို့ခေါ်ခြင်းရင်အရင်ဆုံးစံချိန်စံညွှန်းအတိုင်းထုတ်လုပ်တဲ့တဘာဝနေသုံးပဲငံပြကြီးနဲ့ဓာတုဆက်ပဲငံပြကြီးနှစ်မျိုးမှာဘယ်ဟာဥပဒေနဲ့ညီညွတ်တယ်ဆိုတာရှင်းပြရလိမ့်မယ်ဒါပေမဲ့ဦးလေးဆက်ယုံကထုတ်ကုန်တွေကစနစ်တကျပြုလုပ်ထားတာမဟုတ်ဘူးဈေးရိတ်နည်းနည်းသုံးပြီးအမြန်ဆက်တဲ့နီးလန်းနဲ့ကုန်ကျစရိတ်ကိုရှော့ချပြီးရှေးဟောင်းနည်းတိုင်းထုတ်လုပ်ထားပါတယ်ဆိုပြီးဈေးကြီးနဲ့ရောင်းနေကြတာဒါကတကယ်ပြဿနာပဲမင်းကဘာသိလို့လဲဒါကိုစက်မှုထုတ်လုပ်မှုထိရောက်မှုလို့ခေါ်တယ်ပြည်သူတွေကဈေးသက်သာပြီးအရသာရှိရင်ပြီးတာပဲမင်းတစ်နှစ်ပတ်လုံးနေလန်းထားတာလား3ရက်နဲ့ဆက်ထားတာလားဘသူကဂရုစိုက်မှာလဲလင်းမျိုးနွယ်ရဲ့ဘိုးဘေးတင်ကြချက်ကဘဲငံပြကြီးလုပ်ပြီးတော့မှလိန်ညာမှုမရှိရဘူးတဲ့ဒါပေမဲ့ဦးလေးကရှေးဟောင်းနည်းစနစ်ဆိုတဲ့ခေါင်းစဉ်တက်ပြီးဈေးကြီးရောက်နေဒါဟာစားသုံးသူကိုလိမ့်လဲတာပဲဒီအလုပ်ယုံမှာကျွန်တော်အသက်ရှူနေတဲ့ရွှေဒီလိုလုပ်ရက်ကိုဘယ်တော့မှအခွင့်မပြုဘူးကောင်းပြီလိန်ညာမှုမရှိဘူးပေါ့မင်းကမြင့်မြတ်တဲ့လက်မှုပညာရှင်စိတ်သက်ရှိတဲ့ဖရားလောင်းပေါ့မင်းဘယ်လောက်ထိတောက်ခံနိုင်မလဲကြီးကြတာပေါ့မနှက်ပြန်ကြေးရွာကော်မတီဝင်းထဲမှာငါစားတောက်ပွဲလုပ်ပြီးရွာသူရွာသားအားလုံးကိုထမင်းကျွေးမယ်ငါပတ်စံကပိုလက်တွေ့ကြသလားမင်းရဲ့ချင်းစုပ်နီလန်းဟောင်းတွေကပိုလက်တွေ့ကြသလားဆိုတာရွာတွေကလူတွေအကုန်လုံးကိုပြမယ်မနှက်ပြန်ကြမင်းရဲ့အိုးဟောင်းကြီးတွေကိုကင်ပြီးငက်တီဖို့သာစောင့်နေလိုက်တော့ဆိုပြီးစိတ်ဆိုးမှန်ဆိုးပြောဆိုကထွက်သွားပါတော့တယ်နောက်တနေ့မနေ့ရောက်တော့ရွာဝင်းထဲကစားတောက်ပွဲကြီးမစတင်ခင်ဦးလေးဖြစ်သူကရွာထဲကလူတွေကိုစားတောက်ကုန်တွေပေးဝေနေခဲ့တယ်လာကြဦးလေးခုနှစ်တာကအဖိုးအတွက်မဟုတ်ဘူးပါဒါဖူးရဲ့တကယ်ကိုအောင်မြင်လာတာပဲငါတို့လိုဆင်းရဲတဲ့ရွာသူရွာသားတွေကိုမိမသွားဘူးနော်မြို့နယ်ထဲမှာစက်ယုံထူထောင်ထားတော့ပတ်စံရရင်ရွာသူရွာသားတွေကိုပါချမ်းသာအောင်လုပ်ပေးရမှာပေါ့ဒုတိယစက်ယုံတိုးချက်ရင်ရွာထဲကလူတွေကိုအလုပ်ခန့်မဲ့လစာမှန်ရမယ်နှစ်ကုန်ရင်အမျက်ဝေစုပါရမယ်ဒါပေမဲ့စက်ယုံဆောက်ဖို့မြေနေရလိုတဲ့ရှို့ရီရဲ့အလုပ်ယုံဟောင်းကိုသဘောကျလို့350တောင်ပေးတာတောင်သူကတေတောင်မရောက်ဘူးတဲ့ဗျာဦးလေးဖြစ်သူကဒီလိုမလုံးပြီးတော့ရွာသားတွေကလည်းဝိုင်းထောက်ခံကြပြီးဒါဖူးပြောတာမှန်တယ်ရှို့ရီကိုတွားခေါ်လိုက်ပြီးအားလုံးဝိုင်းဖြောင်းဖျားကြတာပေါ့ဆိုပြီးစုညံနေကြချိန်လင်းရှို့ရီရောက်လာခဲ့တယ်ဟောငါတူကြီးရောက်လာပြီမင်းရဲ့အိုးနှဲငယ်နဲ့ပဲတစ်တလုံးဖြတ်တန်းတော့မယ်ထင်နေတာဗာလဲစိတ်ပြောင်းသွားပြီလားဦးလေးကျွန်တော်ဒီနေ့လာတာထမင်းစားဖို့လည်းမဟုတ်ဘူးလက်မှတ်ထိုးဖို့လည်းမဟုတ်ဘူးဦးလေးရွာသားတွေကိုလက်ဆောင်တွေပေးနေတယ်ကြားလို့ဒီလက်ဆောင်တွေကဗာလဲဆိုတာပညာပေးဖြစ်လာရှင်းပြတာရှို့ရီမင်းပါလုံးမလို့လဲအဖိုးခုနှစ်တေချာကြည့်ထားပါအားလုံးမလောကြပါနဲ့ဥပဒေနဲ့ညီတဲ့အစားအသောက်ဓာတုပစ္စည်းတွေနဲ့ဆက်ထားတဲ့ဟင်းကပ်ပစ္စည်းတွေဟာသူ့ဟာသူပြဿနာမရှိပါဘူးတကယ်ပြဿနာကခိုးလုတာနဲ့မဟုတ်မမှန်ကြော်ညာတာပါဘူတာဆက်ယုံမှာအချင်းဖောက်တဲ့ကံလည်းမရှိဘူးနေလန်းနဲ့ကွင်လည်းမရှိဘူးထုတ်လုပ်ပိုင်ခွင့်မရှိဘဲနဲ့ရှေးဟောင်းနေစနစ်ဆိုပြီးလိန်ညာရောက်နေတာဒါဟာရွာသားတွေကိုလိန်တာပဲလင်းရှို့ရီမင်းဘာတွေရှောက်ပြောနေတာလဲငါထုတ်ကုန်တွေမှာစံချိန်စံညွှန်းအောင်မြင်ကြောင်းလက်မှတ်ရှိတယ်မင်းဒါငါဆက်ယုံကိုတက်ဆွဆွဲတာထောက်ခံချက်ရှိတာကဘေးကင်းရေးအနှိမ့်ဆုံးစံနှုန်းပဲရှိတာအရေးသွေးအမြင့်ကြီးလို့မဆိုလိုဘူးအနှိမ့်ဆုံးစံနှုန်းနဲ့ထုတ်ပြီးအထူးရှေးဟောင်းနေစနစ်လို့ကြော်ညာတာဟာမဟုတ်မမှန်တာပဲအဖိုးခုနှစ်မြည်ကြည့်ပါအရသာကောင်းလိုက်တာဒါမှတကယ်ပဲငံပြကြီးအရသာစစ်ပဲရှေးဟောင်းနေစနစ်ဆိုတာအကောင်းဆုံးပဲပုတ်တွေကိုရွေးပြီးရေစိမ်ပေါင်းပြီးတော့ရက်ပေါင်း365ရက်လုံးတဘာဝအတိုင်းအချင်းဖောက်ရတာပါဒါဟာဟင်းကပ်ပစ္စည်းတစ်ခုတည်းမဟုတ်ဘူးဘိုးဘေးတွေရဲ့ပညာပါလားဦးလေးပတ်စံရှာတာကျွန်တော်မတားပါဘူးဒါပေမဲ့ဓာတုပစ္စည်းတွေနဲ့ဆက်ထားတဲ့ပဲငံပြရဲ့အတူတွေကိုအကောင်းလုပ်ပြီးရွာသားတွေကိုလိန်ရောင်းတာဒါတင်မကပဲလင်းမျိုးနွယ်18ထိမ့်သိမ့်လာတဲ့အလုပ်ယုံကိုဖျက်ဆီးဖို့လုပ်တာကိုတော့ကျွန်တော်လုံးဝခွင့်မပြုနိုင်ဘူးမင်းအတော်တောင်းကျမ်းနေပါလားမင်းဒီစကားအနေငယ်နဲ့ဘာကိုပြောင်းလဲနိုင်မယ်ထင်လို့လဲမင်းရဲ့အလုပ်ယုံဟောင်းကငါလန်းကိုတားယုံတယ်မကဘူးရွာသားတွေရဲ့စီးပွားရေးကိုပါတားနေတာမင်းဘလောက်ထိတောင်းခံနိုင်မလဲကြည့်ကြတာပေါ့စကားမဆုံးသေးခင်မှာပဲရှို့ရီကစာချုပ်ကိုလက်ပေါ်မြောက်ဆုတ်ခဲလိုက်ကလေပေါ်လွင့်ကျဲလိုက်ပြီးလင်းမျိုးနွယ်စုရဲ့ခြံဝင်းကိုဘယ်တော့မှမယောင်းဘူးမဖြက်စီးဘူးမဖြိုဖျက်ဘူးဆိုပြီးကြုံဝါပြောဆိုကထွက်သွားပါတော့တယ်ကြံခဲ့တဲ့ဦးလေးဖြစ်သူကတော့အရှက်ရသွားခဲ့ပြီး350နဲ့တောင်ဝယ်လို့မရဘူးပေါ့လေကောင်းပြီအကောင့်တိုင်းမရရင်အကွက်ရုပ်ကြရတာပေါ့ဆိုပြီးရုံမှာဘူးကြံစီပါတော့တယ်ဇလန်းကအခုမှစမှာပါနောက်တနေ့မနေ့ရောက်တော့ဦးလေးဖြစ်သူဟာစစ်စေးဌာနကလူတွေကိုခေါ်ပြီးလင်းရှိုရီရဲ့ငံပြကြီးကျူနေတဲ့ခြံဝင်းစီရောက်ချလာခဲ့ကြတယ်။ထာမှုတို့အနက်ဆိုးထွက်လို့တိုင်ကြားထားတဲ့အလုပ်ယုံဆိုတာဒါပါပဲ။ဒီနေရာလားပြင်းထန်တဲ့တက်ရှိရေးအားနည်းချက်ရှိတယ်လို့တိုင်ထားတဲ့နေရာကဟုတ်ပါတယ်။ဒီနေရာပါစစ်စေးရေးမှုတို့ရေကျွန်တော်လည်းဒီမျိုးနယ်ရဲ့စီးပွားရေးလုပ်ငန်းရှင်တယောက်ပါအစားအသောက်မှာဘေးကီးရေးကအရေးကြီးဆုံးပဲဒီတူတော်မောင်ကစကားမထောင်ပဲရှေးဟောင်းနေဆိုပြီးလုပ်နေတာဒီခြံထဲမှာပိုးမွားကင်းစင်ကန်းတော့မရှိဘူး။ပြည်သူတွေရဲ့ကျန်းမာရေးကိုစီစီညစ်နေတာအနက်ကလည်းချင်းစုပ်စုပ်နဲ့အနက်ဆိုးထွက်နေတော့ပတ်ဝန်းကျင်ကရွာသားတွေဒုက္ခရောက်နေကြရတယ်။ငါတို့အဝတ်လန်းရင်တော့မှုန်နှက်နေတဲ့အပူချိန်များရင်ရင်ကောင်းတွေချင်းတွေပေါ်လိုက်တာလုံရောညဒီမှာဆိုဘက်တီးရီးယားတွေဘယ်လောက်တောင်ရှိမလဲမသိဘူး။တထေးတာဘူးပြောတာမှန်တယ်သူကငါတို့အတွက်ပြောပေးတာဒီလိုစက်ယုံမေးတွေကိုစောစောပိတ်ပြရမယ်ရွာသားတယောက်ကတော့တစ်ဖက်ထဲစကားတော့နားထောင်လို့မရပါဘူးသူတို့စစ်ဆေးပြီးမှကြည်တာပေါ့ဆိုပြီးပြောနေကြတယ်ထို့စဉ်လင်းရှိုရီကခြံဝင်းထဲကထွက်လာပြီးလူကြီးမင်းတို့မင်္ဂလာပါကျွန်တော်ကဒီဘဲငံပြကြီးလုပ်ငန်းရဲ့တာဝန်ခံလင်းရှိုရီပါ
လင်းဆရာမင်းရဲ့အလုပ်ယုံမှာတန်ရှင်းရေးပုံမလိုအပ်နေတယ်ဆိုပြီးတိုင်ကြားချက်ရထားလို့တာဝန်ရငါတို့စစ်ဆေးမှုပြုလုပ်ရမှာပါရပါတယ်လုံးဝပူးပေါင်းဆောင်ရွက်ပါမယ်ဝင်ခဲ့ကြပါဦးလေးရက်လိုက်စမ်းဒါကစစ်စေးရေးအဖွဲ့ကတရားဥပဒေတိုင်းလုပ်တာမင်းတို့ဝင်လို့ပဲရမလဲဒါအစားအသောက်ထုတ်လုပ်တဲ့နေရာတက်ဆိုင်သူပဲဝင်ရမယ်ဟေ့မင်းကလူတွေကိုမပြရဲဘူးလားစိတ်ထဲကလက်ပြမလုံးလို့လားလင်းတာဖူးမင်းလက်မှာပေးနေတာတွေပါလဲဆိုတာတေချာကြည့်ဦးဒါကတန်ရှင်းရေးစံနှုန်းနဲ့ညီရဲ့လားအစားအသောက်ထုတ်လုပ်တဲ့နေရာမှာကာကွယ်ရေးအဝတ်အစားမဝတ်ပဲပိုးတက်မထားတဲ့သူမဝင်ရတာမူလအခြေခံသိပဲဦးလေးကစက်ယုံပိုင်ရှင်ဖြစ်ပြီးဒါကိုတော့မသိဘူးလားဒါမှမဟုတ်ဦးလေးစက်ယုံကစီကံမရှိပဲမြည်သူမဆိုဝင်ကျင်တိုင်းဝင်လို့ရနေတာလားလို့ပြောလိုက်တော့ဌာနမှုကလည်းတထေးလင်းတိုင်ကြားချက်အရာစစ်ဆေးစဉ်နောက်ထပ်ညစ်ပတ်မှုမဖြစ်အောင်အပြင်မှာပဲစောင့်နေပေးကြပါရလက်ကိုပြီးရင်ကြီးညာပေးပါမယ်ဆိုပြီးတကားပိတ်ချလိုက်ပါတယ်စစ်ဆေးရေးမှုတို့မစစ်ဆေးမိအလုတ်ယုံရဲ့စီကံတိုင်းဖက်နှက်ဆွတ်ဆွတ်ပါခေါင်းဆွတ်ဆွတ်ပါဒီမှာလက်ကိုပိုးတက်ပေးပါဌာနမှုတို့ကလည်းအလုတ်ယုံစီကံတိုင်းခေါင်းဆွတ်ဆွတ်လိုက်ကအလုတ်ယုံထဲဝင်ရောက်စစ်ဆေးလိုက်တဲ့ခါမှာတော့ဒါကလင်းပိုင်ရှင်တိုင်ထားတဲ့ညစ်ပတ်တဲ့အလုတ်ယုံလားဌာနမှုကအံ့ဩလျက်လင်းစရာဒီအိုးပေါ်မှာအုပ်ထားတဲ့အထက်ဖြူကပါလဲဒါကပိုးမွားကောက်ွယ်တဲ့စာစောပါရှင်းဟောင်းထဲမှာနေအောင်နဲ့လေထုလိုတယ်လုံးဝပိတ်ထားလို့မရဘူးဒီအထက်ကအင်းဆက်တေးသေးလေးတွေတောင်ဝင်လို့မရဘူးလေဝင်လေးထွက်လဲရတယ်ဒီအောက်မှာထုံးတဲ့တစ်သားပြတ်ဆက်ထားတာကိုဖြူထားတော့အစိုးတက်ထိန်ပေးတယ်လို့တဘာဝအတိုင်းပိုးမွားကောက်ွယ်ပေးပါတယ်တန်ရှင်းရဲ့အခြေအနေကတော့ပြောစရာမလိုအောင်ကောင်းမွန်ပါတယ်ဒါပေမဲ့လင်းစရာအချင်းဖောက်တဲ့အစားအသောက်မှာအရေးကြီးဆုံးကအထက်ကဘက်တီးရီးယားမြချေပြတ်သွားပြီးအဆိပ်တောက်ဖြစ်မှာဆိုတာပဲဒီလိုတဘာဝအတိုင်းလောက်တာအပူချိန်နဲ့အဆိုးဓာတ်ကိုဘယ်လိုထိန်းချုပ်ပါလဲဌာနမူဝန်ရှီဟောင်းနီးကတဘာဝနီးတိုင်းလောက်တာမှန်ပေမဲ့ကမ်းပန်းကန်းစားလောက်တာမဟုတ်ပါဘူးဒါကပါလဲဒါကကျွန်တော်တို့လင်းမျိုးနွယ်ရဲ့မှတ်တမ်းစာအုပ်ပါကျွန်တော်တင်မဟုတ်ပဲအဖိုးတို့လက်ထက်ကလေးကစနစ်တကျမှတ်တမ်းတင်ထားတာပါဒါဆိုမင်းတို့စီမှာတာရှည်ခံဆေးတွေမသုံးဘူးလားတကယ်ရှီဟောင်းနီးစနစ်ပဲငံပြာကြီးမှာဒမ်မင်းဝက်စတက်ကတဘာဝတာရှည်ခံဆေးပဲပိုးမမဝင်ရင်ကြားလေးလေးပိုးမွေးလေးလေးပဲလင်းစရာကြီးဒီနေ့တော့ငါတကယ်အံ့ဩသွားရတယ်ငါတို့မျိုးနယ်တွေကအစားတောက်ဆက်ယုံတွေအားလုံးမင်းလိုစနစ်ကြရင်ငါတို့အလုပ်တွေအများကြီးတက်တာမှာပဲချီးမွမ်းလုံးပါပြီးကျွန်တော်ဘိုးဘေးတွေရဲ့စီကံကိုစောင့်ထိန်တာတော့ပါအပြင်ကစောင့်နေတဲ့ဦးလေးဖြစ်သူကတော့ကလတ်ထိုင်လေးပေါ်အသားအရထိုင်ကဝင်သွားတာတနာရီမကတော့ဘူးလင်းရှိုးကြီးတော့အချုပ်ထဲရောက်တော့မယ်ထင်တယ်ထိမ့်သိမ့်မိရင်ဒီမြေကငါလက်ထဲရောက်ပြီးစိုးပြီးအကြံထုတ်နေခဲ့တယ်ရွာသားတွေလည်းဒါဖူးကမျောမြင်ကြီးလိုက်တာငါတို့ရွာကတော့ပိုင်ရှင်ကြီးကိုပဲအားကိုးရမှာပဲဆိုပြီးအားပေးအားမျှော်လုပ်နေခဲ့ကြတယ်တအောင်လောက်ကြတော့ဌာနမှုထွက်လာပြီးဦးလေးကကဖားရဖားနဲ့လှမ်းကဌာနမှုဝန်ဦးလန်းချောင်းဘက်တီးရီးယားတွေအများကြီးတွေ့ရသလားဒဏ်ငွေစာရွက်ထုတ်ပြီးပြီလားရွာသားတို့ကြည့်ထားကြပါဒါဟာနီးပညာကိုညှင်းပယ်ပြီးနီးလန်းဟောင်းကိုကင်ဆွဲသူတွေရဲ့အကျိုးဆက်ပဲလင်းတာဖူးငါပြောတာနားထောင်အောင်ဟုတ်ကဲ့ပြောပါကောင်းဆောင်ငါတို့စစ်ဆေးချက်အရလင်းမျိုးနွယ်ပဲငံပြရေးလုပ်ငန်းရဲ့ထုတ်လုပ်မှုအဆင့်ဆင့်တန်ရှင်းရေးအခြေအနေအားလုံးဟာနိုင်ငံတော်အစားအသောက်စံချိန်စံညွှန်းနဲ့လုံးဝညီညွတ်ပါတယ်တန်ရှင်းရေးထိန်းသိမ်းမှုကအထူးအဆင့်ပင်ရရှိပါတယ်မဖြစ်နိုင်တာသူဟာကအိုးဟောင်းတွေလေဌာနမှုမှကြည့်တာမဟုတ်ဘူးလားအိုးဟောင်းတွေဖြစ်နေလဲပိုးတက်ထားရင်အဆင်ပြေပါတယ်စက်ယုံကြီးအချို့ထက်တောင်မှတ်တမ်းတေချတဲ့မင်းကပြိုင်ဘက်ကိုမတမာသောနည်းနဲ့တိုင်ကြားတာဟာအရန်ဆိုးရွားတဲ့လုပ်ရက်ပဲကျွန်တော်ကရွာသားတွေကျမ်းမာရေးအတွက်လုပ်တာပါမင်းစိတ်ထဲပါရှိလဲမင်းသိပါတယ်မင်းစက်ယုံရဲ့အရေးသွေးကိုပဲဂရုစိုက်ပါနောက်တစ်ချိန်မဟုတ်မမှန်တိုင်ကြားရင်ဥပဒေတိုင်းအရေးယူမယ်ဆိုပြီးတတိပေးခံခဲ့ရပါတယ်တထေးလင်းမင်းရဲ့အလုပ်ယုံမှာဘာပြဿနာမှမရှိဘူးဆက်လက်ထိန်းသိမ်းသွားပါထိုစဉ်အဖြစ်မှန်ကိုတည်သွားတဲ့ရွာသားတွေကလည်းတီတိုးပြောဆိုနေခဲ့ကြတာပေါ့ဒါကိုအရှက်ရသွားတဲ့လင်ဒါဖူးကကားကိုဒေါသတကြီးနဲ့မောင်းထွက်သွားခဲ့တယ်ဟဲလိုယူဆက်ယုံမူလားအနာကရွာတွေမှာရှိတဲ့အကွက်ဆုံးပဲပုတ်တွေကိုဈေးဘလောက်ပေးရအကုန်ဝယ်ယူလိုက်ပါအဲ့ဒီလင်းရှိုးကြီးရဲ့အလုပ်ယုံစီတစ်စင်းမှမရောက်စေနဲ့သူ့ကိုပဲမရှိအောင်လုပ်ပြီးအငတ်ပေးဆိုင်စေရမယ်ဦးလေးရှိုးမင်္ဂလာမနက်ခင်းမှာအရင်ကမှားထားတဲ့ပဲပုတ်ပိတာ9000တဲကဒီနေ့ပိတာ1000လာယူတာပါအိုရှိုးကြီးလားထိုင်ပါဦးရေနွေးချမ်းတောက်ပါဦးရှိုးကြီးရဲ့ဦးလေးတောင်းပန်ပါတယ်ဒါအရင်ကပေးထားတဲ့စရန်ငွေ2000ပါနောက်ပြီးရော်ကြီး900ပါထပ်ပေးပေးရစီဒီပဲတွေကိုမင်းစီမရောက်နိုင်တော့ဘူးဟောငါတို့ရွာရဲ့လက်မှုပညာရှင်ကြီးပါလားပဲပုတ်လာဝယ်တာလားအားတော့နာတဲ့မိုင်90အတွင်းမှာရှိတဲ့ပဲပုတ်တွေကိုငါကုန်ဝယ်လိုက်ပြီးမင်းရဲ့အိုးဟောင်းကြီးတွေပဲမရှိပဲဘာလုပ်နိုင်မလဲကြည့်ကြတာပေါ့ဦးလေးဒီလိုနီးလန်းရုံတဲ့လူတွေကိုဒုက္ခပေးရတာမရှက်ဘူးလားရှက်စရာလားဟာဒါဈေးကွက်ပြိုင်ဆိုင်မှုလို့ခေါ်တယ်ပတ်စံရှိရင်ကုန်ကျန်းအကုန်ဝယ်လို့ရတယ်ဝယ်ကျွေးလိုက်ရုံပဲမင်းစီရောက်မလာစေရဘူးအကိုရှို့ကြီးအနောက်မှာအိုး20လောက်လွတ်နေတယ်ဒီယာဒီကုံသွားရင်ဒီနှစ်ပဲငံပြာကြီးကတော့ပျက်စီးပြီးသူ့ကိုအလျှော့ပေးလိုက်ပြီးအပြင်ကဓာတုနည်းနဲ့လှုပ်ထားတဲ့ပဲဖက်တက်တွေကိုပဲခိုးသုံးလိုက်ရင်တော်မင်းကနောက်လိုက်တာတစ်နှစ်ရှိပြီးစီကံတွေကိုဘာလို့မမှတ်တာလဲပဲငံပြာကြီးလှုပ်တာစေတနာပါရတယ်ဓာတုနည်းသုံးရင်အရသာဖြစ်သွားပြီးလင်းတာဘူးတို့လိုလိန်ညာတဲ့သူတွေနဲ့ဘာချားနာတော့မှလဲငါတို့အမှတ်တစိတ်ပြက်ယုံမကဘူးစားသုံးသူတွေကိုလည်းအားနာရမယ်ဒီလိုနဲ့ညရောက်တော့စိတ်ပြက်လက်ပြက်နဲ့တက်တာတွေကမဆုစာအုပ်ကိုဖွင့်ဖက်ကြည့်မိလိုက်ရကနေတောင်ပေါ်တော့ပဲနဲ့ဆိုပြီးရေးထားခဲ့တာကိုသတိထားမိသွားပါတော့တယ်ဒီလိုနဲ့သူ့တပည့်စီဝမ်းသာအားရပြေးထွက်လာပြီးအချင်းကြီးအကိုရှို့ရီဘာဖြစ်လို့လဲကျိုးဖို့အိတ်သွားပြင်ပေးဓမီရိတ်ခါနဲ့ပတ်စံနဲ့ယူခဲ့အကိုညာကြီးမင်းကြီးဘယ်သွားမလို့လဲတောင်ပေါ်သွားပြီးလင်းတာဖူးတောင်တသက်နဲ့တကောင်မမြင်ဘူးတဲ့ရှေးဟောင်းတောင်ပေါ်တော့နဲ့ပဲသွားရှာဝင်မလို့ဒီလိုနဲ့လင်းရှို့ရီဟာရိုးရပဲငါပြည့်ချက်ဖို့ကုန်ချမ်းကောင်းရှာဖွေရင်တောင်ပေါ်ရွာလေးတရွာတို့ရောက်ရှိလာခဲ့တယ်မင်္ဂလာပါဦးလေးရွေးနေတာပါပဲလေဗျလူငယ်လေးမင်းမျိုးကလာပြီးလမ်းမလာတာလားဒါကတောင်ပေါ်ကပဲမျိုးစေ့အညက်တွေပါမာလုံးလို့သွားတောင်ကျိုးမယ်ဒါကိုဝက်စာပဲကျွေးကြလိုက်အပြင်ကစပားဝယ်တဲ့လူတွေဆိုတစ်ချက်တောင်လည်းမကြည့်ကြဘူးဘာလဲမင်းကဝက်စာလုပ်ဖို့လာဝယ်တာလားဦးလေးကျွန်တော်ကခီးသွားမဟုတ်ပါဘူးပဲငံပြားကြီးချက်တဲ့သူပါရှီယိုနီနဲ့လက်လုပ်ပဲငါပြည့်ချက်တာပါပဲငါပြည့်ချက်တဲ့ဟုတ်လားလူငယ်လေးငါလိုလူအိုကြီးကိုလာမညာပါနဲ့အခုပဲငါပြည့်ချက်တဲ့သူတွေကဆက်တွေအနှမ်းတူတွေပဲတုံးကြတာဒီလိုဒေတာထွက်ပဲတွေကိုဘယ်သူကတုံးတော့မှလဲဦးလေးသူများတွေဘယ်လိုလုပ်လဲဆိုတာကျွန်တော်လည်းမဆိုင်ပါဘူးဒါပေမဲ့ကျွန်တော်တို့လင်းမိသားစု80စလုံးကဘယ်တော့မှအတုမရောခဲ့ပါဘူးဒီတန်ကုန်ပဲနဲ့တွေကပရိုတင်းတက်ပါဝင်မှုကရိုးရိုးပဲဝါရီထက်အများကြီးပိုပါတယ်
ဒီမှာပိတာ600ခန့်လောက်ရှိမယ်အကုန်လုံးမနစ်ကနဲ့ဟိုတစ်နှစ်ကရိတ်သိမ်းထားတာတွေပါဒီပဲတွေကပျက်စီးမသွားပါဘူးကြာလေ6လေးပဲမင်းလိုချင်ရင်တပိတာကိုတရွံနဲ့ယူသွားလိုက်ပါဦးလေးဒီလိုပစ္စည်းကောင်းကိုတရွံနဲ့ရောင်းရင်နှမျောစရာကြီးပါအခုပြင်ပဈေးကွက်မှာအထူးတန်းပဲဝါတောင်1ကီလိုကို2.5 ရွန်ရှိပါတယ်ကျွန်တော်ဦးလေးစီက1ကီလိုကို3ရွန်နဲ့ဝယ်ပေးရစီကောင်းပြီမင်းမကန့်ကွက်ဘူးဆိုရင်ငါတို့တောင်တောင်လုံးမှာရှိတဲ့ဒီတန်ကုန်မဲနဲ့တွေကိုနောက်ဆုံးမင်းအတွက်ပဲခြံထားပေးမယ်ဒီလိုနဲ့ညနေလောက်မှာတော့လင်းရှိုးကြီးဟာအဖိုးကြီးစီကတောင်ပေါ်ပဲနဲ့တွေကိုအကုန်သိမ်းကျုံဝယ်ယူဟာတော်လာကြီးနဲ့တင်ဆောင်လာခဲ့တယ်ရောက်ချင်းပဲတပည့်ဖြစ်သူကအတင်းပြေးလာကြည့်ပြီးအကိုရှိုးကြီးအကိုဒီမီသွေးခဲတွေကိုဘယ်ကနေသွားတယ်လာတာလဲဒါမီသွေးခဲမဟုတ်ဘူးဒါငါတို့လင်းမိသားစုပဲငါပြည်ရုံပြန်လဲဥမော်လာစီမဲ့လက်နဲ့ပဲအာချင်းရောင်တောင်လုံးမနေနဲ့တော့ချက်ချင်းမီငွေပဲစီပြီးရေစိမ်ဖို့ပြင်တော့ဒီလိုနဲ့ဝယ်လာတဲ့ပဲတွေကိုအိုးကြီးတစ်လုံးလေးထက်ကတဘာဝထင်းမီရဲရဲနဲ့စပီးပူပေးလိုက်ပါတော့တယ်ဒီလိုနဲ့တလားအခွဲခန့်ချပြီးနောက်မှာတော့အကိုဒီမိုတုံးကြီးပေါက်လာတာတိတ်လာတာပဲဒီလောက်တန်မာတဲ့မူမြင်တွေကိုကျွန်တော်ခါမှမမြင်ဘူးငါတို့အောင်မြင်ပြီအာချင်းနောက်ထပ်တာကိုစီပိုင်းနဲ့ထည့်ဖို့နဲ့စားရည်စိမ်ဖို့ပြင်တော့တတိစုံစမ်းလို့ရပါပြီလင်းရှူရီကတောင်ပေါ်ကနေဘယ်သူမှမလိုချင်တဲ့ဝက်စာပဲတွေကိုတဲသွားပြီးပဲငါပြီးချက်မလို့တဲ့ဟာဝက်စာနဲ့ပဲငါပြီးချက်မလို့လားပြဿနာတက်ရင်တာဝန်ယူရမှာကိုသူမကြောက်ဘူးလေလားအခြေအနေစောင့်ကြည့်ထားလိုက်သူချက်တဲ့ပဲငါပြီးပုတ်သွားတာနဲ့ချက်ချင်းကျမ်းမာရေးဌာနကိုအကြောင်းကြားပြီးသူ့ချံကိုချိတ်ပိတ်ခိုင်းလိုက်အကိုရှို့ရီဒီအနက်အရသာကရှယ်ပဲငါတို့အရင်ကအထူးတန်းပဲဝါနဲ့ချက်တာထက်တောင်အရသာပုံမွေးပူဖြစ်သေးတယ်ဒါကတဘာဝပဲလေတန်ကုန်မဲနဲ့ရဲ့ပရိုတင်းတက်ကအလုံမြင့်နဲ့ဒီ3လအတွင်းပြင်းပြင်းထန်ထန်အချင်းဖောက်လိုက်တော့သူ့ရဲ့အစီအမြစ်တွေအကုန်ထွက်လာတာပေါ့လင်းရှို့ရီကတန်ကုန်လောက်ခံပြီးရင်အရသာခံလိုက်ရကနေငါတို့အောင်မြင်ပြီးဘိုးဘေးတွေရဲ့ပညာကလိမ်မပြောဘူးပဲဒီတန်ကုန်မဲနဲ့ကတကယ်အဖိုးတန်ရတနာပဲဟုဆိုကငါတို့ရဲ့ရတနာတစ်ကိုမြို့ပေါ်မှာတွားရောက်ကြမယ်ဆိုပြီးပြောလိုက်ပါတော့တယ်တစ်ဖက်ဦးလေးဖြစ်သူကတော့သူ့ရဲ့ဆက်ယုံထုံးငံပြရည်ကိုကြော်ညာတဲ့အနေနဲ့ဟင်းချက်တန်ခွဲကြီးကိုကျင်းပနေပါပြီတကယ်လက်ကြီးဆက်ကြီးပါပဲဗျာဒီတန်ခွဲရဲ့ကုန်ချမ်းနဲ့စုကြီးအကုန်လုံးကိုခမားဆက်ယုံကပဲတိုင်ခံပေးခဲ့တာရပါတယ်ဒါကငါတို့ဒေတာတွင်အစားတောက်ယဉ်ကျေးမှုအတွက်ဒေတာခံစီးပွားရေးလုပ်ငန်းရှင်တယောက်အနေနဲ့တာဝန်ယူတာပါဒါပေမဲ့ငါတို့အရင်ပြောထားတဲ့အတိုင်းတန်ခွဲမှာငါဆက်ယုံကဟင်းခတ်အမွေးကြိုင်တွေကိုပဲသုံးရမယ်တော့စပိုမူတိုင်းကဖူတာဟင်းခတ်အမွေးကြိုင်နဲ့ပဲချက်စေရမယ်ဒါချက်လို့မှမရတော့တာဒါကယောဂရအောင်လုပ်နေတာပဲဆရာကြီးကြောက်စိတ်မဆိုးပါနဲ့ဒါကပွဲစီစဉ်သူတွေရဲ့စီကံပါဒီဖူတာပဲငံပြရည်ကိုမသုံးရင်တန်ခွဲဝင်ခွင့်ဆုံးရှုံးလိမ့်မယ်မသုံးနဲ့ဆိုမသုံးဘူးပေါ့ပြိုင်မနေတော့ဘူးနင်တို့လာပြီးကြည့်ကြစမ်းဒါပါရတာလဲလို့ငါတစ်တလုံးဟင်းချက်လာတဲ့တစ်လျှောက်လုံးပဲငံပြရည်ရဲ့အနံ့ကမှွေပြီးလှပနေတာဒီဖူတာပဲငံပြရည်ကအစိမ့်လိုက်ဆိုမွေးတလူလူနဲ့တဲဦးရဲ့ရောက်တာနဲ့အနံ့တွေပျောက်ကုန်ရောအယောင်ကလည်းနှက်မောင်တင်နေတာပဲဒါကိုလူတွေကဘယ်လိုစားကြမှာလဲထိုစဉ်လင်းရှိုးကြီးကသူ့ရဲ့လက်လုံငံပြရည်ပလင်းနဲ့အတူမိဖို့ချောင်းထဲဝင်လာပြီးအပူချိန်မြင့်ချိန်မှာခါသွားတာကအတွင်းမှာတရားမဝင်ထည့်ထားတဲ့အနံ့တူတွေပျက်စီးသွားလို့ပါစံချိန်မမီတဲ့အယောင်ဆိုးစေးတွေတုံးထားလို့ပါရှိုးရီမင်းဘယ်လိုရောက်လာတာလဲတော့မသိဘူးဒီဝတ်သားအုပ်ကိုကြည်စမ်းပါဦးပဲငံပြရည်ကြောင့်ဘာဖြစ်ကုန်ပြီလဲဆိုတာစကားပြောနေတော့ငံပြရည်ပလင်းနဲ့ကြည့်လိုက်တော့စာပုံမူကြီးကလည်းအကြိုက်တွေသွားပြီးဒါကမင်းအရင်ကချက်တာထက်တောင်ပိုပြီးအရသာလေးနဲ့သေးတယ်ဒါမင်းအစ်စ်ချက်ထားတဲ့ဟာလားဒါပေမဲ့အပြင်ကစီကံအရကိုပိုင်ဟင်းခတ်ပစ္စည်းသုံးခွင့်မပေးဘူးလေမရဘူးဒီတန်ခွဲကိုဒီလိုမလုပ်နိုင်ဘူးရှိုရီမင်းရဲ့ပဲငံပြရည်ကိုငါ့ကိုပေးငါရဲ့လက်ရနဲ့ဒီပဲငံပြရည်ကောင်းကိုသုံးပြီးချက်မယ်ဒီစုကိုငါမယူရရင်နေပါစေငါရဲ့ဆိုင်းဘုတ်ကိုတော့အပြတ်မခံနိုင်ဘူးစီကံဆိုတာတင်နေတာအရသာကမှရှင်တန်နေတာစားသုံးသူရဲ့ရှာနဲ့ထိုက်တန်အောင်ချက်ပေးတာကမှတကယ်စီကံပဲစဖို့မူကြီးကလည်းအားတက်သွားပြီးကောင်းပြီဒီနေ့အပြင်ကဒိုင်းတွေကိုငါပြလိုက်မယ်ငါတို့ရေချိုမျိုးရဲ့အစားတောက်ဆိုတာစက်ယုံထွက်ဓာတ်လူဆေးတွေမဟုတ်ပဲစစ်မှန်တဲ့ကုန်ကျန်းတွေနဲ့လှုပ်ထားတာဆိုတာကိုပေါ့ဆိုပြီးသုံးထက်သားတုံးကိုငံပြရည်လောင်းပြီးမိပြင်းပြင်းနဲ့စေတနာပါပါချက်လိုက်တာပေါ့ဒီလိုနဲ့အကဲဖြတ်တိုင်းလူကြီးတွေမြည်စမ်းတဲ့အချိန်မှာတော့ဒါဘလို့ဖြစ်တာလဲဒီနယ်ရိုးရဲ့အနံ့ကမွေးနေပေမဲ့ပါဇက်ထဲရောက်တာနဲ့အရသာကမရှိတော့ပဲမိကျွန်းနဲ့ခါတက်အရသာပဲကျန်တော့တာဒါကစားဖို့မူမိပူချိန်မထိန်နိုင်လို့ဖြစ်မယ်ဒီလူအိုကြီးရဲ့ပါဇက်ကတကယ်ပါဇက်စုတာပဲဒါပေမဲ့ပြန်ပွဲကငါစပွန်ဆာပေးထားတာဆိုတော့ရလက်ကဆုံးဖြတ်ပြီးသားပဲခဏကြာတော့ပြန်ပွဲရဲ့ရလက်ကြီးညာချက်ထွက်လာခဲ့ပါပြီဒိုင်းအဖွဲ့ရဲ့အမှတ်ပေးမှုနဲ့ဈေးကွက်သုံးဟင်းခက်ပစ္စည်းရည်ရွယ်ချက်အရဒီနေ့ရဲ့ရွှေတစိမ့်စုကိုအမှတ်သူများသုံးချိုချင်းတဲ့ရိုးကရရှိသွားပါတယ်ဒီပြန်ပွဲကိုစပွန်ဆာပေးခဲ့တဲ့ပူတာအထူးပဲငံပြရေးကိုကျေးဇူးတင်ပါတယ်တော်ဆန်းငါဒီဟင်းပွဲကိုလက်မခံဘူးအမှတ်သူများသုံးကခါတက်တက်နဲ့အမှတ်သူများရှေ့ရဲ့ဝက်သားနီချက်ကိုမမီဘူးအမှတ်သူများသုံးကစံချိန်မီထုတ်လုပ်မှုမှာအမှတ်ပူရတာပါဒါကအခြေအနေအရဆုံးဖြတ်တာပါအမှန်တရားကတက်တည်ပြနေတာပဲလေရိုးရနီလန်းတွေကထိရောက်မှုနဲ့တဲ့ဤပညာနဲ့ထိရောက်မှုကမှအမှန်တရားပါပဲထွက်လာတဲ့ရလက်ကြောင့်စဖို့မူကြီးလဲဒေါသထွက်သွားပြီးဆရာကြီးကြောက်ဒီလိုလူမျိုးနဲ့ရှင်ပြောနေလို့မထူးပါဘူးဩဇာနဲ့အနိုင်ယူလို့ရပေမဲ့တမိုင်းရဲ့အမှန်တရားကိုတော့ဖုံးကွယ်လို့မရပါဘူးနံပါတ်8ဟင်းပွဲရဲ့ပဲငံပြရည်အရသာကတတ်မှတ်ထားတဲ့ဟင်းခန့်ငံပြရည်နဲ့လုံးဝမတူဘူးအဲ့ဒီဟင်းချက်တဲ့စဖို့မူကိုအခုချက်ချင်းခေါ်ပေးပါမေးစရာရှိလို့ပါခေါ်စရာမလိုပါဘူးအဲ့ဒါလင်းမိသားစုစက်ယုံကလင်းရှူကြီးရဲ့ပဲငံပြရည်ပါအဲ့ဒီဟင်းမှာတုံးထားတာကျွန်တော်ရဲ့ပဲငံပြရည်ပါအချို့ဝက်နံရိုးတွေကဘာလို့မွေးပြီးပါဆက်ထဲကျခါတာလဲဆိုတာလူတွေသိကြရဲ့လားတကယ်ပဲငံပြရည်ကောင်းကစားတောက်ကုန်အစင်ကုန်ကျန်းတွေနဲ့အချင်းဖောက်ရေးရှိကြရတာပါအချို့ဈေးပေါ်တဲ့ဟင်းခတ်ပဲငံပြရည်တွေကတော့နီလန်တူတုံးထားကြလို့ဟင်းပွဲအပူချိန်မြင့်သွားချိန်မှာအရသာပျက်စီးသွားကြတာပါမင်းဆောက်ချက်မရှိရှောက်ပြောနေတာပဲဒီဟင်းပွဲမှာတုံးထားတာမင်းရဲ့ပဲငံပြရည်မဟုတ်ဘူးငါတို့လင်းမိသားစုပဲငံပြရည်စက်ယုံကတောင်ပေါ်ကပဲနက်တွေကိုရက်ပေါင်း90တိုင်တိုင်အချင်းဖောက်ပြီးချက်ထားတာပါဒီပွဲမှာစီးပွားရေးအရာပူးပေါင်းဆောင်ရွက်မှုတွေကစူပီပွဲကိုလွှမ်းမိုးနိုင်ပေမဲ့စားသုံးသူတွေရဲ့ရှာကိုတော့ဘယ်တော့မှလိမ့်လို့မရပါဘူးဒီလိုမူလစေတနာပြည့်ရင်းနေတဲ့တန်ခွဲမျိုးကိုကျွန်တော်တို့လင်းမိသားစုမဝင်ပြိုင်ပါဘူးစဖို့မူကြီးကြောက်ပြန်ကြစုရက်လိုက်ကြသူ့ရဲ့ချက်နည်းတွေကိုသွားဆောင်စမ်းကြစမ်းသူ့စီမှာအမှားယွင်းမရှိဘူးဆိုတာမဖြစ်နိုင်ဘူးထိုစဉ်ဌာနမှုကဖုံးဝင်လာတယ်ဟဲ့လိုအကဲဖြတ်ဌာနကလားဒီနေ့အစားတောက်ပွဲမှာရှေးဟောင်းပဲနဲ့ပဲငံပြရည်ကို
တွေ့ခဲ့တယ်ထုတ်လုပ်မှုနည်းပညာကအစားအသောက်ယဉ်ကျေးမှုအမွေနှစ်စီးရင်ဝင်ဖို့ထိုက်တန်ပါတယ်ချက်ချင်းစစ်ဆေးမှုတွေလုပ်ဖို့ပြင်ဆင်ထားလိုက်တော့ဦးလေးမင်းမိုးလုံးပြည့်မှုသားတွေပြောလို့ရပေမဲ့တကယ်လက်ရရှင်ရဲ့တိတ်ခါကိုတော့ဖုံးကွယ်လို့မရပါဘူးပြန်ခွဲအပြီးမှဖြစ်ခဲ့တဲ့ကိစ္စကြောင့်လင်းမိသားစုရဲ့တန်ကုန်ပဲနဲ့ပဲငံပြရေးဟာအစားအသောက်ကုန်လောကမှာနာမည်ကြီးသွားခဲ့ပြီးစားတောက်ဆိုင်အများပြားကဈေးကြီးပေးဝယ်ယူခဲ့ကြတယ်တစ်ဖက်မှာကတော့ဖူတာပဲငံပြရေးဟာအရေးသွေးညံဖြစ်မှုကြောင့်ကုန်ပစ္စည်းများပြားပြန်သိမ်းခံခဲ့ရတယ်လင်းရှိုရီမင်းတကယ်အတင်ရဲလာကြည်လားပဲနဲ့စုံနဲ့ငါကောင်းပေါ်တန်နေရဲတယ်ပေါ့လေသူထေးဒီကောင်းရဲ့ငံပြရေးကအခုနာမည်ရမ်းကြီးနေပြီးမြို့ပေါ်ကပညာရှင်တွေတောင်ချီးမွမ်းနေကြတာပြီးတော့ပြီးခဲ့တဲ့အချိန်ကကျမ်းမာရေးဌာနကသွားစစ်တော့လဲဘာအဖြစ်မှရှာမတွေ့ဘူးတဲ့ဒီအချိန်မှာလင်နာဘူးကအကြံစိုးတစ်ခုထွက်လာခဲ့တယ်ရွာသားတွေစိတ်ထဲတန်တရားဝင်အောင်လုပ်လိုက်ကြဒါဆိုသူ့စီအထင်အမြင်လွဲလာကြမှာပဲဒီလိုနဲ့ကောလာဟာလာဟာရွာထဲအနှိမ့်နဲ့အမြန်ရောက်လာခဲ့တာပေါ့ကြားတာတော့သူသုံးတဲ့ပဲနဲ့တွေကအရေးသွေးမမီဘူးတဲ့ပုံနေတဲ့ဝက်စာတွေနဲ့ချက်ထားတာလေရိုးရိုးပဲဝါမသုံးပဲဘာလို့တောင်ပေါ်ပဲနဲ့သုံးရတာလဲဒါကတန်တရားဖြစ်เสียရပဲဒီလိုနဲ့နှစ်ရက်အတွင်းရွာထဲမှာသတင်းဆိုးများပြန့်နှံ့သွားပြီးရွာသားများကစိုးရိမ်လာကြတယ်အကိုရှိုရီရွာထဲကလူကြီး၃ယောက်ရောက်လာကြတယ်အပြင်ကသတင်းတွေကိုကြားပြီးတောင်ပေါ်ပဲနဲ့ပတ်သက်လို့စိုးရိမ်ပြီးလာမေးကြတာမစိုးရိမ်ပါနဲ့ငါတို့မှန်နေရင်ကောင်းကောင်းစရာမလိုဘူးတကားဖွင့်ပြီးကောင်းကောင်းရှင်းပြကြတာပေါ့ဆိုပြီးတကားမှကြီးဖွင့်လိုက်ကရွာသားများကိုမျက်နှာချင်းလိုက်တယ်ရှိုရီငါတို့မင်းကိုမယုံလို့မဟုတ်ပါဘူးအပြင်မှာသတင်းတွေအမျိုးမျိုးထွက်နေလို့ပါငါတို့စိုးရိမ်လို့လာမေးတာပါရွာသားတို့စိတ်အေးထားကြပါကျွန်တော်အာမခံပါတယ်ကျွန်တော်တို့ပဲငါပြည်ရုံမှာပါအနေမှမရှိပါဘူးပြီးခဲ့တဲ့လကတည်းကအရာရှိတွေလာစစ်ခဲ့ပြီးစံကျဲကုန်ပြီခဲ့တာပါအပြင်ကသတင်းတွေကမဟုတ်မမှန်သတင်းတွေပါအရင်တစ်ခေါက်ကျမ်းမာရေးဌာနကလာစစ်တာတော့မှန်တယ်ဆိုပေမဲ့သတင်းတွေကအရန်ပြတ်နေတော့ငါတို့စိတ်မအေးဘူးဖြစ်နေတာဆိုပြီးငန်းပြားရေးအိုးကြီးကိုမတော်တဆဖြစ်ဟန်နဲ့တုံးမောက်ပစ်ချလိုက်ပါတော့တယ်လင်းရှိုကြီးကတော့စိတ်ထဲကပတိကအောင်ဖြစ်နေပေမဲ့ဘာမှမတုံ့ပြန်ခဲ့ပါဘူးတောင်းပန်ပါတယ်ရှိုကြီးရေငါတို့လည်းစိတ်ထဲကမတူးမတန်းဖြစ်နေလို့ဒီလိုလုပ်လိုက်ရတာပါဆိုပြီးပြောဆိုကထွက်သွားကြပါတော့တယ်ကြံခဲ့တဲ့ရှိုကြီးတို့ဆရာတပည့်နှစ်ယောက်ကတော့ဝမ်းနဲ့ပက်လက်နဲ့အကိုရှိုကြီးဒီဘဲငံပြာကြီးတွေကိုကယ်လို့ရနိုင်သေးရဲ့လားဆိုပြီးငိုယိုနေပါတော့တယ်ထို့စဉ်လင်းရှိုကြီးကနောက်ဖေးအိုးတွေကပဲဖက်တစုံကိုပကံထဲနဲ့ထည့်လိုက်ပြီးငါတို့မျိုးစိရှိနေတဲ့ကာလပတ်လုံးလင်းမိသားစုရဲ့အမြင့်ကပျက်စီးမသွားပါဘူးအချင်းရေသွားခတ်ပြီးခြံထဲကကြောက်ပြားတွေကိုပြောင်းစင်အောင်ဆေးကြောလိုက်ပါဖုံမုံနည်းနည်းမှမကြံစီနဲ့အိုးတွေပျက်စီးသွားပြီပဲငါတို့ဘာနဲ့အချင်းဖောက်တော့မှလဲအိုးတွေပြတ်သွားပေမဲ့ပညာကငါကောင်းထဲမှာရှိသေးတယ်လေဒီပဲနဲ့တောင်ပေါ်ကယူထားတဲ့မျိုးစင်းနဲ့ငါပြန်လဲစိန်ခေါ်ချက်လုပ်မယ်တကယ်ကျမ်းမဲ့ယဉ်ကျေးမှုအမွေနှစ်ဆိုတာအိုးခွက်ပစ္စည်းတွေမဟုတ်ဘူးဒီလက်မှုပညာနဲ့ပညာကိုထိန်းသိမ်းထားတဲ့လူတွေပဲဆိုပြီးကျုံးဝလိုက်ပါတော့တယ်အဲ့ဒီနောက်မှာတော့ရွာသားတွေကလင်းရှူကြီးစိတ်တက်ကြသွားပြီးဟုထင်ခဲ့ကြတော့လေလင်းရှူကြီးတို့ဟာတကားပိတ်၍ဤပညာတစ်ဖြစ်ပြန်လဲကျူးပန်းခဲ့တယ်တစ်ဖက်မှာပြိုင်ဘက်ဖူတာတထေးကလည်းလင်းရှူကြီးဤမြေကွက်ကိုအပိုင်စီးဖို့ကြံစီနေခဲ့ကြတာပေါ့ဒီလိုနဲ့ဒီသတင်းဟာဥက္ကဋ္ဌကြီးစီရောက်သွားခဲ့ပါတော့တယ်ငါကိုလင်းမိသားစုရဲ့ပဲငါပြည်စယုံလိပ်စာအတိအကျကိုစုံစမ်းပြီးရင်ကားတွေပြင်ထားလိုက်ငါကိုယ်တိုင်သွားမယ်အကိုရှိုကြီးရက်30တိတိရှိပြီးဒီမျိုးစစ်အတင်းနဲ့ချက်တာတကယ်ပဲနှစ်ပေါင်းရာနဲ့ချီတဲ့အရာတာကိုမိရလားမိယုံတင်မကဘူးဒါကရိုးရိုးမဟုတ်ဘူးဒါကအစ်စ်ပြန်လည်မွေးဖွားလာတာပဲပဲအနဲ့ရဲ့ပရိုတင်းဓာတ်နဲ့ရှီးရိုးရာနီလန်ပေါက်ဆက်လိုက်တော့အရင်ကစံချိန်တွေကိုအကုန်ချိုးဖျက်နိုင်ခဲ့ပြီတစ်ဖက်မှာလင်ဒါဖူးရဲ့စက်ယုံကတော့ဒီဝါလီခံလူနီးပါးဖြစ်နေပြီးပြန်သိမ်းမယ်အကုန်ပြန်သိမ်းပြီးစူပါမားကတ်တွေကတိုင်ကြားနေကြပြီးချက်ချင်းပစ္စည်းပြန်သိမ်းပြီးရော်ကြီးပြီးတော့အားလုံးစိတ်အေးထားကြပါဒါတည်ယူပို့ဆောင်ရေးကြောင့်ဖြစ်တာပါခဏနေအစ်စ်ပြန်လဲပေးပါမယ်မရဘူးအခုချက်ပြန်မပေးရင်တရားစွဲရလိမ့်မယ်တတိလည်းအခြေအနေမကောင်းတော့ဘူးဘဏ်ကလည်းချင်းငွေတွေကိုဆိုင်းငံ့လိုက်ပြီးပစ္စည်းတွေပြန်အပ်ခံရရင်ကျွန်တော်တို့စက်ယုံမနှက်ပြန်ဘဏ်ကသိမ်းခံရလိမ့်မယ်ဒီစကားတွေကြောင့်လင်နာဘူးဟာအသိစိတ်မကတ်တော့ပဲလင်းရှူကြီးအဲ့ဒီလင်းရှူကြီးကြောင့်ပဲမနှက်ပြန်ကြရင်အဆောက်အဦဆောက်ဖို့အကြောင်းပြပြီးသူ့ချံကိုမြေထိုးဆက်နဲ့ထိုးပစ်မယ်ဆိုပြီးကြုံဝလိုက်ပါတော့တယ်ဒါကအန်နာရင်များတယ်အကုန်လုံးထောင်နှန်းဆိုင်ရမယ်ဆိုပြီးသူ့တပည့်တယောက်ကဝင်ထားပေမဲ့လင်နာဘူးကတော့နားမထောင်ခဲ့ပါဘူးတစ်ဖက်မှာဥက္ကဋ္ဌကြီးတို့ဖွဲ့ကလည်းကားနဲ့ကြီးများတန်းစီလျက်လင်းရှူကြီးတို့စက်ယုံစီတို့ဆိုက်ဆိုက်မြိုင်မောင်းနေလာနေကြပါပြီမနေ့ရောက်တော့လင်နာဘူးတို့အဖွဲ့ကလည်းစက်ယုံကိုဖျက်ဆီးပစ်ဖို့ရောက်ရှိလာပါပြီအကိုရှိုကြီးသူတို့မြေထိုးဆက်တွေနဲ့ရွာဝကိုရောက်နေပြီးဘယ်လိုလုပ်ကြမလဲစိတ်မပူနဲ့ဒီမြေကငါတို့ရဲ့အမြင့်ပဲမင်းအိမ်ထဲမှာပဲနေခဲ့ပါပဲဖြစ်ဖြစ်အပြင်းမထွက်နဲ့လင်းရှူကြီးမင်းရဲ့မြေကိစ္စကဟိုးအရင်ကတည်းကသဘောတူညီချက်ရှိခဲ့တာဒီမြေကိုငါ့ကိုပေးရမယ်ဦးလေးပေါက်ကလည်းမပြောနဲ့လွန်ခဲ့တဲ့နှစ်ဆက်ကသဘောတူညီချက်ကတရားမဝင်ပါဘူးခင်ဗျားမှာတရားဝင်ပိုင်ဆိုင်ခွင့်ဆက်စာတမ်းလည်းမရှိဘူးဒီမြေကကျွန်တော်တို့ရဲ့အမြင့်ပဲခင်ဗျားရဲ့မတမားတဲ့စီးပွားရေးနည်းလမ်းတွေနဲ့ငါတို့ယဉ်ကျေးမှုကိုဖျက်ဆီးလို့မရဘူးမင်းမရှောက်ပြောမနေနဲ့ဒီမြေကိုဒီနေ့အပြီးရှင်းရမယ်ဒီလိုနဲ့တယောက်နဲ့တယောက်စကားအခြေတင်ဖြစ်ပြီးငင်းခုန်နေကြချိန်မှာပဲအလုတ်ယုံရှိကူကားနဲ့ကြီးများတန်းစီဆက်ရောက်လာခဲ့တယ်ဒီလိုနဲ့ဥက္ကဋ္ဌကြီးဟာကားပေါ်ကဆင်းလာခြင်းပဲလင်းရှူကြီးစီတန်းမတ်ရှောက်လာခဲ့တယ်လူငယ်လေးမင်းကလင်းရှူကြီးဟုတ်ပါသလားဟုတ်ပါတယ်အေးလိမ္မာတဲ့ကလေးမင်းမတရားခံခဲ့ရတာပဲတစ္ဆာဆောင်တည်တဲ့သူရှိနေတဲ့၍မိုးပြိုလဲသွားမှာမဟုတ်ပါဘူးဒီဘက်ကဝတ်တုတ်ကောင်ကရောမင်းကဘေဌာနကလည်းဘသူကမင်းကိုအခွင့်အာဏာပေးလို့ဒီမှာလာပြီးရန်ကားနေတာလေဒီလိုအလွန်ရေးပါတဲ့တမိုင်းဝင်သူတည်တနာတန်ဖိုးနဲ့ကျက်မဲ့ယဉ်ကျေးမှုအမွေနှစ်တန်ဖိုးရှိတဲ့ရှေးဟောင်းအလုံးယုံကိုဖျက်ဆီးဖို့ကြိုးစားနေတာဘာတမိုင်းဝင်တန်ဖိုးလဲဘာကျက်မဲ့ယဉ်ကျေးမှုလဲဒါကညစ်ပတ်ဆုတ်ချနေတဲ့ရိုးရာအလုံးယုံတစ်ခုပဲလေဒါကပြည်နယ်အဆင့်အာဏာပိုင်အစားတောက်ပေးအနေနဲ့ကင်းရှင်းရေးစစ်ဆေးတက်ခွဲခန်းကအရေးပေါ်ထုတ်ပေးထားတဲ့စစ်ဆေးချက်အစီရင်ခံစာပဲလင်းရှူကြီးရဲ့တောင်ပေါ်ဘဲနဲ့ပင်ကားပြူရီမှာတားမြစ်ထားတဲ့ဓာတုဖြစ်ဆွပစ္စည်းနဲ့မှုစိတ်တွေလုံးဝမပါဝင်ဘူးဒါအပြင်တဘာဝအမွေရနှံချက်ပေါင်းရာပေါင်းများစွာပါဝင်နေသေးတယ်ဒီစကားကြောင့်ရွာဟာတွေကလည်းအံဝဲလျက်ဘာအထူးလန်းဆန်ချိန်မိတယ်ဟုတ်လားဒါမဖြစ်နိုင်ဘူးသူကအရေးသွေးနေပဲနဲ့တွေကိုတုံးထားတာပြီးတော့ဒါကရိုးရိုးပဲငားငံပြရေးတပူလင်းပဲလေရိုးရိုးပဲငါပြူရီဟုတ်လား
ဒီနေ့ကစပြီးဒီအလုပ်ယုံဟာနိုင်ငံတော်ရဲ့စီးမြင့်များနဲ့တင်းကျပ်စွာကာကွယ်ထားတဲ့ကျန်းမာရေးယဉ်ကျေးမှုအမွေနဲ့အခြေစိုက်စခန်းဖြစ်သွားပြီးအုတ်တစ်ချက်အုတ်ကျွတ်တစ်ချက်တိုင်းမှာတမိုင်းဝင်တန်ဖိုးတွေရှိတယ်ဒီကအုတ်တစ်ချက်ကူတော့ဘယ်သူမှမထိရဲစေရဘူးထိရင်နိုင်ငံတော်ကကာကွယ်ထားတဲ့ကျန်းမာရေးယဉ်ကျေးမှုကိုဖျက်ဆီးတာပဲဆိုပြီးဥက္ကဋ္ဌကြီးကအမိန့်ထုတ်လိုက်တဲ့အခါမှာတော့လင်ဒါဖူးတယောက်မြေကြီးပေါ်ပက်လက်ကြီးလဲခွေကျသွားခဲ့ပြီးဒါမဖြစ်နိုင်ဘူးဒါဘယ်လိုလုပ်ဖြစ်နိုင်မှာလဲဒါကမှုတက်နေတဲ့အိမ်စုပ်ကြီးတစ်ခုပဲလေငါကမှမြို့နယ်ရဲ့အခွန်အများဆုံးဆောင်တဲ့သူလေငါကမှစီးပွားရေးလုပ်ငန်းရှင်လေမင်းတို့ဒါပက်လိုက်နေတာပဲဆိုပြီးညှိတွားနေခဲ့ပါတော့လေပက်လိုက်တာဟုတ်လားတိတ်ပန်ကြီးကြအချက်လက်တွေနဲ့အချိန်ကြာကြီးရင်းမဲ့လာတဲ့အရေးသွေးကဘယ်တော့မှပက်လိုက်ဖို့မလိုဘူးမင်းကမှတကယ်အရေးသွေးနေပြီးအနက်တူတွေအယောင်တူတွေနဲ့ဆက်ထားတဲ့ထုတ်ကုန်တွေနဲ့လုပ်ငန်းရဲ့ကုန်သတင်းကိုဖျက်ဆီးရုံတင်မကဘူးပြည်သူတွေရဲ့ကျန်းမာရေးကိုပါစေတနာမဲ့စွာကစားခဲ့တာလို့ပြောနေစင်မှာပဲကားနဲ့ကြီးနှစ်စီးဆက်ရောက်လာခဲ့တယ်ဒီမှာလင်တာဘူးမင်းရဲ့မင်းမှုခဲတဲ့ရက်တွေကုန်ဆုံးသွားပြီရဲဘော်နှစ်ယောက်မင်းတို့လာတာအတော်ပဲဒီလူတွေကနောက်ကျောင်းမရှင်းဘူးစာရွက်စာတမ်းအတူတွေနဲ့ငါတို့မြို့နယ်ရဲ့ဖွံ့ဖြိုးရေးစီမံကိန်းကိုလာနောက်ဆက်နေကြတာမြန်ရေးယူပေးကြပါလင်းသားဘူးလက်တွေ့ရှိတရားကိုလက်ခံလိုက်ပါငါတို့ကဒီနေ့လင်းဆရာကြီးကိုလာရှာတာမဟုတ်ဘူးမင်းကိုတီးတက်လာရှာတာလင်းသားဘူးစုံစမ်းစစ်ဆေးချက်အရမင်းရဲ့စက်ယုံဟာမကြသေးခင်ကထုတ်လုပ်မှုစည်းလျှော့ချဖို့အတွက်စီကံချက်တွေကိုပြင်းပြင်းထန်ထန်ချိုးဖောက်ပြီးထုတ်လုပ်မှုစစ်ဆေးရေးလုပ်ငန်းစဉ်တွေကိုလည်းလျှော့ချခဲ့တယ်ပြီးတော့အရေးသွေးနဲ့ကုန်ကျန်းတွေကိုအများကြီးသုံးခဲ့လို့ထုတ်ကုန်အများပြားပျက်စီးသွားခဲ့တယ်ဒီလိုနဲ့အမတ်တစိတ်စံချိန်စံညွှန်းများစွာကျဆင်းခဲ့ပြီးစားသုံးသူတွေရဲ့တိုင်ကြားချက်နဲ့ပစ္စည်းပြတ်အပ်မှုတွေအများကြီးကြုံတွေ့ခဲ့ရတယ်ဒါကြောင့်ဈေးကွက်မှာဆိုးရွားတဲ့တက်ရောက်မှုတွေဖြစ်ပေါ်စေခဲ့တယ်ဒါအပြင်မင်းဆက်ယုံဟာကာလရှည်ကြာမဟုတ်မမှန်ကြုံရခဲ့ပြီးအပြိုင်ဆိုင်တွေကိုမတမာတဲ့နီးလန်းနဲ့နှိပ်ကွပ်ခဲ့တယ်ဈေးကွက်စနစ်ကိုနှောက်ယှက်ခဲ့တယ်ဒါကြောင့်ပဲအခုဥပဒေအရမင်းကိုအရေးယူတန်းခတ်လိုက်တယ်ဒီစကားတွေကြောင့်လင်ဒါဘူးတယောက်ထပ်ပြီးမှုဝေလဲကျသွားခဲ့ရပြန်ပါတယ်အခုပဲစခန်းကိုလိုက်ခဲ့ပါစီးပွားရေးဆိုင်ရာစုံစမ်းစစ်ဆေးမှုမှာပူးပေါင်းဆောင်ရွက်ပြီးရှုပ်ပါတက်တာခွင့်အတွက်စည်ရင်းသွင်းပါထိုစဉ်လင်းရှိုဤကရွာကတော်ကြီးတွေကိုဓာတ်ဖူးသူထေးရဲ့ကိစ္စကတော့ပြီးသွားပြီးဒါပေမဲ့ငါတို့ကြကစည်ရင်းကတော့မရှင်းရသေးဘူးဆိုပြီးပြောလိုက်တယ်ဥက္ကဋ္ဌကြီးကလည်းတတိထားမိသွားပြီးအမြန်ပြေးလာကဒါဘာဖြစ်တာလဲဘယ်သူလုပ်တာလဲလို့မေးလိုက်တာပေါ့ဒီအချိန်မှာအတော်ကြီးတွေကဒါငါတို့နဲ့မဆိုင်ဘူးနော်လင်းသားဘူးကလူလွတ်ပြီးသတင်းလွှင့်ခဲ့တာဒီအိုးထဲမှာမှုစိတ်တွေအများကြီးပါလို့ရွာတရွာလုံးကိုဒုက္ခပေးလိုက်မယ်ဆိုလို့ငါတို့ကသတင်းစကားကြားပြီးရင်ပူလို့လာမေးကြည့်တာပါဆိုပြီးပြောလိုက်ပါတယ်မိုက်မဲလိုက်တာနားမလည်လိုက်ကြတာမင်းတို့ဖြက်စီးလိုက်တာကလင်းမိသားစုမျိုးဆက်ပေါင်းများစွာလက်ဆင့်ကမ်းလာခဲ့တဲ့ရိုးရာအနုစီဝပုံမှန်မူလအိုးတွေပဲဒါကအစားထိုးလို့မရတဲ့တိတက်အချင်းဖောက်မူလစီဝပိုးတွေကွာဒီအချိန်မှာဥပဒေနားလဲသူတယောက်ကဝင်ရောက်ရှင်းပြတယ်သက်ဆိုင်ရာဥပဒေများအရသူတစ်ပါးရဲ့အဓိကထုတ်လုပ်မှုနည်းပညာဆိုင်ရာပိုင်ဆိုင်မှုတွေကိုဖျက်ဆီးခြင်းအတွက်တာဝန်ရှိသူများကရော်ကြီးပေးရပါမယ်ထုတ်လုပ်မှုရပ်ဆိုင်းသွားရတဲ့ဆုံးရှုံးမှုနဲ့မူပိုင်ခွင့်ဆုံးရှုံးမှုများပါဝင်ပြီးတိကျပမာဏကိုတော့တရားဥပဒေအရတွက်ချက်ရမှာဖြစ်ပါတယ်ဒါကနေတဲ့ပမာဏမဟုတ်ပါဘူးအဲ့ဒီလောက်ပြင်းထန်တာလားငါတို့မိသားစုတစ်ခုလုံးရဲ့စုဆောင်းငွေတွေပေါင်းရင်တောင်ရောနိုင်မှာမဟုတ်ဘူးရှုပ်ရည်ရဲ့အတော်တို့မှတ်သိပါပြီအတော်တို့လည်းလင်းသားဘူးရဲ့လက်ကွက်ထဲပါသွားခဲ့တာပါငါတို့ဒါကိုတကယ်မယုံနိုင်ကြပါဘူးလင်းရှိုဤကတနာစိတ်ဝင်လာပြီးတော်ကြပါတော့လင်းမိသားစုအလုပ်ရုံအတွက်တရားမျှတအောင်ဆောင်ရွက်ပေးလို့ကျေးဇူးတင်ပါတယ်ဒါပေမဲ့နင့်နာကြီးကိုတော့ကျွန်တော်ဆက်မတောင်းတော့ပါဘူးဒီအချိန်မှာအဖိုးကြီးကကောင်းလေးဒါဘလောက်တိုင်အောင်ဆုံးရှုံးမှုကြီးလဲဆိုတာမင်းသိရဲ့လားဒီလိုမူလစီဝပိုးမွားတွေပျက်စီးသွားရင်မင်းရဲ့အလုပ်ရုံကနှစ်ပေါင်းများစွာကြာအောင်ပြန်ကောင်းလာဖို့မလွယ်ဘူးနော်ကျွန်တော်သိပါတယ်ကျွန်တော်သာသူတို့ကိုရောကြီးတောင်းရင်မိသားစုများစွာပျက်စီးသွားလိမ့်မယ်ပဲငါပြူရည်ဆိုတာအရသာငါမျိုးကိုပေါင်းဆက်ဖို့သုံးတာပါမိသားစုအလိုက်ရန်ညှိုးဖွဲဖို့သုံးတာမဟုတ်ပါဘူးမူလစီဝပိုးကကျွန်တော်ရင်ထဲမှာရှိနေသည်၍ကျွန်တော်လက်မလျှော့သည်၍လင်းမိသားစုရဲ့ပဲငါပြူရည်အနှံကဘယ်တော့မှပျောက်ကွယ်သွားမှာမဟုတ်ပါဘူးဒီတော့မှရွာသူရွာသားတွေလည်းစိတ်အေးသွားခဲ့ရတာပေါ့လင်းမိသားစုပဲငံပြရည်ရဲ့တစ်လွင်နဲ့အစာပြုခြင်းကအခုမှစမှာပါဒီလိုနဲ့အချိန်တွေဟာတဖြည်းဖြည်းကုန်လွန်သွားခဲ့တယ်ရှို့ရီဒီဇိုင်းဘုတ်ကိုချိတ်ဆွဲလိုက်တာဟာဂုံယူစရာတင်မကဘူးကြီးမားတဲ့တာဝန်ယူမှုလည်းဖြစ်တယ်ဒီနေ့ကစပြီးမင်းကပဲငယ်ပြာကြီးရနံ့ကိုတင်မကဘူးရှေးဟောင်းလက်ရနီးပညာနဲ့စီကံတွေကိုပါထိမ့်သိမ့်ပြီးလက်ဆင့်ကမ်းရမယ်တရုတ်လူမျိုးတွေရဲ့စပွဲပေါ်မှာမိမိတို့ရဲ့ဝိညာဉ်ပါတဲ့အရာသာရှိတယ်ဆိုတာကဘာကိုသိစေရမယ်စိတ်ချပါဘိုးဘိုးလင်းမိသားစုရဲ့ဘိုးဘေးများညွှန်ကြားချက်ဖြစ်တဲ့ပဲငယ်ပြာကြီးပြုလုပ်ခြင်းသည့်လူလုပ်ခြင်းနဲ့တူကြီးဆိုတဲ့အတိုင်းဒီဇိုင်းဘုတ်ပေါ်ကရွှေစာလုံးတွေကိုဘယ်တော့မှအစွန်းထင်းမခံပါဘူးရှို့ရီရဲ့အတော်တို့မင်းကိုမျက်နှာပြရဲစရာတော့မရှိပါဘူးဒီတကားကိုလည်းမဝင်ရဲပါဘူးအဲ့ဒီနေ့ကအတော်တို့ညံနေပြီးတရင်မားတွေကြားလို့မင်းရဲ့အဖိုးတန်ပစ္စည်းတွေကိုဖျက်ဆီးမိခဲ့တယ်တိမ်ပေါင်းများစွာဆုံးရှုံးသွားခဲ့တာကိုအတော်တို့ပြန်မဆက်နိုင်ပေမဲ့ဒါလေးတွေကိုတော့အတော်တို့တောင်းပန်တဲ့စေတနာအဖြစ်လက်ခံပေးပါအတော်နဲ့ရွာသားတို့ပစ္စည်းတွေကိုကျွန်တော်လက်ခံပါမယ်အလုပ်လည်းပေးလုပ်ပါမယ်ဒါပေမဲ့အလကားတော့မလုပ်ခိုင်းပါဘူးဝန်ခံတောင်းပန်ခိုင်းတာမျိုးလည်းမဟုတ်ရပါဘူးရှေးဟောင်းနည်းနဲ့ပဲငံပြာကြီးချက်တာဟာရိုးသားမှုကိုအဓိကထားတဲ့လက်ရတစ်ခုပါအပြည့်ရှိစိတ်နဲ့အလုပ်လုပ်ရင်ထွက်လာတဲ့အရာကခါတက်နေလိမ့်မယ်ဒီဆိုင်ဘုတ်ကကျွန်တော်တယောက်တည်းရဲ့အရာမဟုတ်ပါဘူးချင်းဆွေမျိုးနဲ့တစ်ခုလုံးရဲ့ယဉ်ကျေးမှုအုံမြစ်ပါတင်တို့ရဲ့လက်နဲ့ပဲဝါစီလေးတွေဘလို့လုပ်ပြီးပဲငံပြာကြီးတစ်ဆက်ဖြစ်လာတယ်ဆိုတာကိုယ်တိုင်ခံစားကြည့်ကြပါနောက်ဆိုတရားဝင်ဝန်ထမ်းတွေဖြစ်ပြီးလောက်ခလာစာတိုင်းရကြမှာပါအကိုရှို့ရီမင်းတကယ်တော်လာပဲပတ်စံလည်းမကုန်ပဲအလုပ်စူးစမ်းမဲ့အလုပ်သမားတွေကိုရလိုက်ရုံမကရွာရဲ့ချစ်ကြည်ရေးကိုပါပြန်ကောင်းအောင်လုပ်နိုင်ခဲ့တယ်တစ်ဖက်မှာလင်ဒါဖူးရဲ့ဘဝကတော့စပိန်အစုပ်လေးတစ်စီးနဲ့ရေမျောကန်းတင်ဖြစ်သွားခဲ့ပါတော့တယ်ဖြက်လန်းငါတစ်တလုံးဖြက်လန်းလိုက်ခဲ့တာနောက်ဆုံးတော့လမ်းဆုံးသွားရတာပဲဦးလေးကျွေးတွေကိုပြန်ဆက်နိုင်မလားအကျွေးကတိန်း90ကျော်လေးငါအယိုးဟောင်းတွေကိုရောင်းရင်တော့ပြန်မဆက်နိုင်တော့ပါဘူး
ဒါငါရဲ့ဝကြွေးပါပဲရှို့ကြီးမင်းငါ့ကိုအထင်သေးတာငါသိပါတယ်မင်းစီကခွင့်လွှတ်ဖို့လည်းမတောင်းဆိုပါဘူးငါ့ကိုသွားခွင့်ပြုပါဒီရင်ကျေးမှုနေရာရဲ့မြေကြီးကိုငါခြေထောက်နဲ့မညစ်ပတ်ပြရစီနဲ့တော့ဒီနေရာကပဲငက်ပြကြီးချက်တဲ့နေရာပါလူတစ်ယောက်ကစိတ်တစ်ကိုတင်းတဲ့အလုပ်လုပ်ချင်နေဆိုရင်မြေကြီးကမညစ်ပတ်ပါဘူးထမ်းဆောင်ရမယ့်ဥပဒေကြောင်းဆိုင်ရာတာဝန်တွေနဲ့ရော်ကြီးတွေကိုတော့စီကံအတိုင်းဆက်ခဲ့ပြီးပြီပဲကောက်ရုပ်ကောက်တာကရေရှည်နီးလည်းမဟုတ်တယ်လို့မင်းရဲ့အတိတရားအကျွေးကိုလည်းမဆက်နိုင်ပါဘူးအလုပ်ယုံတိုးချဲ့ဖို့အတွက်နောက်ဖက်ဝင်းမှာပဲနဲ့အိုးတရားလိုသေးတယ်ပဲငက်ပြကြီးမွေပေးရမယ့်အလုပ်သမားတစ်ယောက်လိုနေတယ်စားစရိတ်ငွေစရိတ်ပေးမယ်လောက်ခကိုအလုပ်လုပ်နိုင်မှုအပေါ်မူတည်ပြီးပေးမယ်ကောင်းကောင်းလုပ်ရင်တော့ကျန်တဲ့အကျွေးတွေကိုဖြည်းဖြည်းချင်းပြန်ဆက်နိုင်မှာပါအလုပ်ဝင်မယ်ဆိုမနက်ဖြန်မနက်6နာရီမှာအလုပ်ဆင်းပါနောက်ဖက်ဝင်းမှာလာသတင်းပို့ပါ10မိနစ်တောင်နောက်မကျစေနဲ့နောက်ကျရင်ကောက်ရုပ်ပဲသွားပြန်ကောက်လိုက်ပါမင်းငါကိုလက်ခံချင်လို့လားငါပဲငယ်ပြကြီးအိုးတဲ့လက်လုံပြီးမင်းကိုလက်စားချင်မှမကြောက်ဘူးလားမင်းမလုပ်ရဲပါဘူးမင်းမှာအဲ့ဒီတက်တိလည်းမရှိပါဘူးဒီလိုနဲ့ချင်းဆွေမျိုးနယ်ရဲ့အစိတ်တောက်တွေကိုစုံလင်စွာဖယ်ရှားလိုက်နိုင်ခဲ့တယ်လင်းမီတာစုပဲငယ်ပြကြီးအလုပ်ယုံကတော့အမကြီးမခဲ့ဘူးတဲ့ဝိညာဉ်တွေကိုလက်ခံပြီးတဲ့နောက်အစစ်အမှန်လက်ရမြောက်အမွေနှစ်ခီးစဉ်တစ်ခုကိုစတင်ခဲ့ပါတော့တယ်ပထမဆုံးနေ့မင်းရဲ့တာဝန်ကနောက်ဘက်ဝင်းမှာအသစ်ဖွင့်ထားတဲ့ပဲနက်အိုး30ကိုတာဝန်ယူရမယ်တစ်နေ့ကို2ကြိမ်ငွေရမယ်မနက်တစ်ကြိမ်နဲ့မိုးလွယ်2နာရီအပူဆုံးချိန်မှာတစ်ကြိမ်ငွေတဲ့အခါအောက်ခြေထိအောင်ငွေရမယ်အိုး30တောင်လားငါတယောက်ထဲလားလင်းမီတာစုအလုပ်ယုံမှာအလုပ်လုပ်ရင်ယာရုမခွဲဘူးခွန်အားနဲ့စီကံပဲကြည့်တယ်အားချင်းတယောက်ထဲတောင်အိုးငါဆက်ကိုတာဝန်ယူထားတာစလိုက်တော့ဒါဘူးလင်းဖိုးကပြောဘူးတယ်ငွေတန်းကိုအားနဲ့တင်သုံးလို့မရဘူးပြည့်ရဲ့300တဲ့ငွေတန်းကို45ဒီဂရီဆောင်းပြီးခါအားနဲ့အောက်ကိုဖိုးထည့်ရမယ်အောက်ခြေအထိရောက်ရင်မောင်းတဲ့သဘောတရားနဲ့အထက်ကိုငွေတင်ရတယ်လို့အဖိုးကပြောတယ်ပဲငါပြူးရင်ငွေတာဟာအမှုစီဝါပူးမတွေကိုလေရှူစေတာတဲ့အောက်မှာပူပြီးအချင်းပေါက်တာကိုအထက်ကနေအောင်နဲ့အချောက်ခံပေးရင်အထက်အောင်မြတ်တာသွားပြီးအရသာကအမှန်ရလာတာပေါ့ငါမလုပ်တော့ဘူးဒါလူလုပ်တဲ့အလုံးမမဟုတ်တာရှေးတုန်းကပါဆက်လုပ်ယုံနဲ့တင်ရွန်တောင်းကနန်းရခဲ့ပြီးပတ်စံတွေအလွယ်ရခဲ့တာလေအခုတော့နေပူထဲမှာအုံးငွေပြီးရွန်နေနေပဲရတယ်တိမ်ပေါင်းများစွာသောအကျွေးတွေကိုဘယ်ဘဝကြမှာဆက်လုပ်ပြီးမှလဲဒါလဲလက်လျှော့ချင်ပြီလားရှို့ကြီးမင်းငါကိုတနာပါဦးငါတကယ်မလုပ်နိုင်တော့ဘူးငါအယုံဟောင်းတွေဒီမှာတင်ကျိုးသွားလိမ့်မယ်ရေတငုံတောက်လိုက်ပါဒီရေထဲမှာဘာထည့်ထားတာလဲဘာလို့ဒီလောက်တောက်လို့ကောင်းတာလဲဒါကမနက်ကမှဖက်ယူထားတဲ့နှင်းရည်အစစ်ထဲကိုပဲငါပြူးရည်တစ်ဆက်ထည့်ပြီးရေတွင်းရည်နဲ့ဖြောထားတာပါမင်းအရင်ကသုံးခဲ့တဲ့ဓာတုအရဓာတုတွေကရှာဖို့ချက်ချင်းမြန်သွားစေတယ်ဒါပေမဲ့အဲ့ဒီအငံကပါလွှာပြီးရှာဖို့ထုံသွားစေတယ်တောက်ပြီးရင်လေချောင်းချောက်ပြီးအခေါင်ကွဲမတက်ခံစားရတယ်ဒါပေမဲ့ရိုးရာနီးနဲ့စနစ်တကျအချင်းဖောက်ထားတဲ့ပဲငါပြူးရည်ကတော့ပရိုတင်းဓာတ်တွေကိုအချိန်ကြာကြီးအပျက်စီးခံပြီးတဘာဝအမိုင်နိုအက်ဆစ်နဲ့ဆက်ကြောကိုထုတ်ပြီးတော့အချိုငံခါပေါင်းဆက်သွားပြီးအေးမြတဲ့အရသာကိုပေးတယ်ဒါတွေအားလုံးရဲ့အခြေခံကတော့အချိန်နဲ့မင်းမပေးခြင်းနဲ့ချွေးတွေပဲပဲငါပြူးရည်တစ်ဆက်ထဲမှာတင်ဒီလိုရတာမျိုးရှိနိုင်တာလားဒါကအစားတောက်ရဲ့စစ်မှန်တဲ့ဝိညာဉ်ပဲငါတစ်သက်လုံးဒါမျိုးမမီးစမ်းဘူးငါရှုံးခဲ့တာပတ်စံကြောင်မဟုတ်ဘူးမြေကြီးနဲ့နီးပညာပေါ်ထားရှိရမယ့်အခြေခံကြဆုံးယိုသေးမှုမရှိလို့ပဲကဲအိုး30လုံးဝင်မယ်ဟဲ့ဒီလိုနဲ့တိတ်ဆိတ်နေတဲ့ရှေးဟောင်းအလုပ်ယုံလေးထဲမှာမြင့်မြတ်တဲ့တထေးကြီးလည်းမရှိသလိုကောလာဟာလာတွေနောက်မိုင်းမဲစွာလိုက်ပါသူတွေလည်းမရှိတော့ပါဘူးဒဇင်ဆက်လက်မှုပညာရဲ့တန့်စင်ပေးမှုအောက်မှာမိမိတို့ရဲ့အပြစ်တွေကိုတဆင့်ချင်းစီစေကြောပြီးဝိညာဉ်ကိုပြန်လဲပုံဖော်နေကြတဲ့တာမန်လူအချို့ပဲရှိပါတော့တယ်အကိုရှို့ရည်ငါတို့ရဲ့ online မှာမာယူတဲ့စနစ်ရဲ့နောက်ွယ်က data တွေပောက်ကွဲကုန်ပြီရုပ်မြင်သံကြားဌာနကငါတို့ရဲ့ပြီးခဲ့တဲ့နှစ်ကအဖြစ်ပြက်နဲ့ပြန်လည်မွေးဖွားလာတဲ့ဇလန်းကိုတူတောင်းတဲ့ရုပ်ရှင်အဖြစ်ရိုက်ကူးပြီးထုတ်လွှင့်လိုက်တာအခုတနိုင်ငံလုံးကစားသုံးသူတွေယူသွစွာမာယူနေကြတယ်ငါတို့ရဲ့ဒီနှစ်ကုန်တက်တာအကုန်လုံးခဏလေးနဲ့ရောင်းကုန်သွားပြီဒါဆိုနောက်နှစ်အတွက်ကောနောက်နှစ်ထုတ်လုပ်မှုပမာဏလည်းအကုန်ကြီးပါမာယူပြီးသွားပြီရှေးဟောင်းနည်းနဲ့အချင်းဖောက်တာဆိုတော့တစ်နှစ်ထုတ်လုပ်မှုပမာဏကအကန့်အသတ်ရှိတယ်လေအခုအော်ဒါစရာကနောက်နှစ်ကုန်ထိတန်းစီနေရပြီရှို့ရည်မင်းလုံနိုင်ခဲ့ပြီမင်းဘိုးဘေးတွေရဲ့အိုးကိုထိမ့်သိမ့်နိုင်ခဲ့ရုံမကပဲတရုတ်လူမျိုးတွေရဲ့တိတ်ခါကိုပါထိမ့်သိမ့်ပေးနိုင်ခဲ့တယ်ဒီရွှေအောင်ဆိုင်းဘုတ်ကမင်းနဲ့ထိုက်တန်ပါတယ်ဒီလိုနဲ့လင်းရှို့ရည်ဟာအဖိုးချန်ထားခဲ့တဲ့စကားကိုနားလည်ခဲ့ပါပြီဒီကဘာပေါ်မှာအတော်ဆုံးလက်နက်ဆိုတာပြည့်ရည်နဲ့မြေထွက်ဆက်တွေမဟုတ်ပါဘူးစေတနာအချိန်နဲ့လက်မှုပညာရှင်အဆက်ဆက်တို့ရဲ့မကွေးမညွတ်တဲ့ကြောရိုးပဲဖြစ်တယ်ဆိုတာကိုပါပဲ